မကွေးတိုင်းဒေသကြီးထုံးပေါက်တော်ကြီးရွာဒေသခံတွေကိုအသိမပေးဘဲအုပ်ချုပ်ရမှုရွေးချယ်ပွဲကိုမဲလေးနိုင်ဆုံးဖြတ်ခဲ့ပါတယ်။ဒီကိစ္စကိုမကျေနပ်တဲ့အတွက်စက်တင်ဘာ28ရက်နေ့နေ့ပိုင်းကရွာသူရွာသား900ကျော်စာနာဖော်ထုတ်ခဲ့ကြတာပါ။မတိပဲနဲ့လောက်တာဖြစ်တဲ့အတွက်မတမာမှုပါတယ်လို့ကတုံ့တက်မိတာပေါ့နော်။ကျွန်တော်တို့ကစိတ်တက်သွားမှာပါပဲ။မရမစိတ်တက်သွားမှာပါပဲ။ကျွန်တော်တို့လူလူဆန္ဒမပါဘဲနဲ့တော့ကျွန်တော်တို့အုပ်ချုပ်ရေးမှုမဲလေးနိုင်ပြီးခန့်ရတဲ့အုပ်ချုပ်ရေးမှုလုံးဝကျင်လို့မရပါဘူး။အုပ်ချုပ်ရေးမှုရွေးချယ်ပွဲကိုမဲလေးနိုင်ပေးခဲ့တဲ့လွတ်တော်ကိုယ်စားလှယ်ကတော့ရွေးချယ်ခံကိုယ်စားလှယ်နှစ်ယောက်နဲ့ကြီးကြပ်ရေးအဖွဲ့တွေညှိနှိုင်းမှုနဲ့မဲလေးနိုင်ဆုံးဖြတ်ခဲ့တာလို့ဆိုပါတယ်။အဓိကဘာသွားကြည့်လဲဆိုလို့ရှိရင်ညံ့ညံ့အုပ်ချုပ်ရေးမှုရွေးချယ်ပေးမှုနဲ့ကြီးရွာအတွင်းထဲမှာအုပ်ချုပ်ရေးမှုရွေးချယ်မှုမပြီးမချင်းကြည့်ရသူကြည့်ရတာတခါမဲပြီးရင်တခါစိတ်ဝမ်းကွဲတယ်အဲဒါကြောင့်မလို့အမြန်ဆုံးကြီးစေခြင်းနဲ့အတွက်ကြောင့်စေတနာအမှန်နဲ့ပဲလုပ်ခဲ့တာရှိတယ်ဒေတာကန်တွေကတော့အလဲချောင်းကြည့်ရကအရွေးချက်ခံကိုမြတ်မင်းထွန်းနဲ့ထုံးပေါက်တော်ကြည့်ရကအရွေးချက်ခံကိုကျော်ဆန်းဦးတို့စာနာမဲတူညီနေတဲ့အတွက်လက်မှတ်ရေးထိုးပြီးအခုလိုမဲလေးနိုင်ဆုံးဖြတ်လိုက်တာကိုမချိနဲ့ဘူးလို့ပြောပါတယ်ကြီးကြပ်ရေးအဖွဲ့ဝင်တွေဘက်ကတော့စက်တင်ဘာ25ရက်နေ့ကမကွေးတိုင်းဒေသကြီးတရင်းစာဆရာအသင်းရုံးကမှာအုတ်ချုပ်ရင်မှုရွေးချယ်ပွဲနဲ့ပတ်သက်ပြီးတရင်းစာရှင်လေးပွဲတစ်ခုပြုလုပ်ခဲ့ပါတယ်ကျွန်တော်ထွန်းထွန်းသိမ့်ပါ